ခုဆိုတော့ AR United တင်းရပဲရထားသေးတာပဲဖြစ်ပါတယ်ကံပြီဂိုးတယ်ခင်ဗျာအခုဆိုတော့ AR United တင်းကဥဆောင်ကိုရခဲ့တာဖြစ်ပါတယ်ပထမကြော်မှာအရှုံးရလက်နဲ့ရင်ဆိုင်ခဲ့ရပြီမလဲယခုပွဲစဉ်ရဲ့အစောပိုင်းမှာကတည်းက AR United တင်းကတွင်ကိုတစ်ခုနဲ့အတူယနေ့ပွဲစဉ်ကိုတော့ဥဆောင်ရှင်ပြိုင်ထားနိုင်တယ်လို့ပဲဆိုရမှာဖြစ်ပါတယ်တွင်ယူခဲ့တဲ့ကစားသမားကတော့ AR United တင်းရဲ့ကျောင်းနံပါတ်18အောင်တီဟာတွင်ယူပေးခဲ့တာဖြစ်ပါတယ်ရှယ်နေတဲ့တေးရပဲလိုက်တင်လေးမော်တော့ပြီကိုပြန်ပြီမြောတမနစ်သွင်းကိုတကူနှုံးနဲ့ဒုတိယပိုင်းရောက်မှာမြင်တွေ့ထားရတာဖြစ်ပါတယ်ပရမချောရောငါကူတကူဆိုရဲရလနဲ့ကိုပြန်ရလနဲ့အနိုင်ရခဲ့တဲ့ရှယ်နေတဲ့အသင်းနေပွဲမှာလည်းပဲလက်ရှိဒုတိယပိုင်းစတင်ပြီတိတ်မချခင်မှာပဲ69ကိုရှိဆိုရဲရလနဲ့ဥဆောင်ထားနိုင်ပြီမြောစောပိုင်းတော့ပြစ်တယ်မောကနေပေးဖို့မှုကနေစင်ဂျက်ဖေတင်ကိုမောဘကြော်ပြီးတော့ခြေပါသွင်းကိုတကူသွင်းနိုင်ခဲ့တာဖြစ်ပါတယ်ဟန်တာရီတင်ပြန်ရထားရမြောကုလင်ပါဝေးရန်နိုင်အောင်လေကျော်ပြီးထားတဲ့နောက်ပေါက်နဲ့ချမ်းပြီးတာပြီးရှာထားတဲ့အောင်မြတ်သူကိုရမြောဒီကြာသေးတဲ့လုံးနဲ့အစုံသက်မျိုးနဲ့အန်တာရီယူနိုက်တက်အသင်းအတွက်တိုက်စစ်မှုအောင်မြတ်သူကိုသွင်းနိုင်ခဲ့ပြီဖြစ်ပါတယ်သွင်းကိုအများဆုံးကစားသမားဖြစ်ထားတဲ့အောင်မြတ်သူဒီနေ့ပွဲစဉ်မတိုင်ခင်ကတော့မြန်မာ National League Twin ကို10ကိုးအထိရှိထားခဲ့တာဖြစ်ပါတယ်။လက်ရှိ Twin ကိုအပါအဝင်ဆိုရင်တော့မြန်မာ National League 17ကိုးအထိရှိထားခဲ့တာဖြစ်ပြီးတော့မှအသင်းရဲ့တိုက်စစ်မှာပုံမှန်နေရာရပြီးတော့ပုံမှန်ကိုးသွင်းနိုင်တဲ့ကိုးသွင်းဆက်တူဦးဖြစ်အောင်မြတ်သူကိုတော့ဒီနေ့ပွဲစဉ်မှာလည်းဆက်ပြီးတော့ထင်ပုံနေစေခဲ့တာဖြစ်ပါတယ်။ဒါတန်းတော့ပွဲဆက်ကစားသေးတာဖြစ်ပါတယ်။ဟန်ဝင်းအောင်ရှူပေးထားပြီးအန်တာရီတင်ရပဲလွတ်လွတ်ကျွတ်ကျွတ်ရှာလာတယ်မြောက်ကုလင်ကနေပဲနီမိုနိုင်လေးမြန်မြန်ရှာလာတယ်နီကပေးထားပြီးအာကာရှို့ထည့်ပြီးထားတယ်အေရီယာထဲမှာပဲရှာထားပြီးချင်းနေကြည့်နေတယ်ပြန်ထည့်ပြီးထားပြီးဘိုက်ကန်ထားတယ်ကူရဲမြောင်အသေးချာအကွက်ချာချာစီစဉ်ပြီးတော့မှပိုင်နိုင်တဲ့အဆုံးသက်မျိုးနဲ့ဟန်တာရီယူနိုက်တက်အသင်းအတွက်လက်ရှိချိန်မှာတော့ဥဆောင်ကိုပြန်နေပြီးတော့ပိုင်ဆိုင်ခဲ့တာဖြစ်ပါတယ်ဇောင်းဝင်းကစားသမားအာကာရဲ့အဆုံးသက်ကတီတီချာချာသွားခဲ့ပြီးတော့မှသွင်းကိုတကူတော့လုံလောက်ခဲ့တာဖြစ်ပါတယ်